တရားစားဇင်းကျူမှာဆိုလို့ရှိရင်ဒီသချင်းကမမှမဖြစ်ပဲလေဘယ်သွားသွားဒီသချင်းကအချိန်တိုင်းကြာနေတယ်ဆိုတော့ဒီသချင်းအရင်ကအရန်လဲကြိုက်တယ်ဆိုတော့အရန်ဘယ်လူငယ်ဘိုင်းပုံစံရအောင်မပြန်မျိုးပြောင်းချင်တယ်စန္ဒာရှိနေတဲ့ဖြစ်တဲ့အတွက်ဒီသချင်းလေးကိုပဲရွေးပြီးတော့ပဲလုပ်ခဲ့ရပါဟုတ်အဲ့ရွှေလာပြန်အေးမတော်တကယ်တော့မသိဘူးမသိဘူးမသိဒီမှာကန်တယောက်ကလာပြီးပြောရပါတော့အာဒီမှာအမတော့ဖိုးတော်ဝင်သွားပြီဆိုအဲ့ချင်းတော့ကိုလည်းသိရအောင်ဟုတ်ကျေးဇူးများကြီးတင်ပါတယ်အဲ့လိုမျိုးစိတ်ဝင်စားလေးရှိပြီပေါ့နားထောင်ပေးရတော့ပေါ့သတင်းချုပ်ပေါ့နော်ညီမတို့နှစ်ယောက်အတူတူအဲ့ collab လေးလုပ်ထားတာပေါ့ဒါပြန်ပြီးတော့နားထားပြီးရဲ့အခါမှာပြန်ပြီးစပြီးလုပ်တဲ့အခါကျတော့ဒီသတင်းချုပ်နဲ့လည်းနှီးရဲဆိုတော့ပေါ့နော်ဒီသတင်းချုပ်သတင်းလေးကိုအနှောက်အယှက်တိုင်းပြန်ပြီးလုပ်ဖြစ်သွားတာပါအဲ့ပြောနေရွံ့နေကြတော့အရင်ကအရန်ခင်းနေတဲ့အခြေအနေတွေပေါ့ပြီးတော့အဲဒါအဲစင်းဆိုတဲ့ပိုတိုင်းလေးပြနေရွံ့နေတဲ့နှစ်ယောက်ခွဲလို့မရအောင်ပေါ့လေအတူတူသွားအတူလာနေကြဆိုတော့ဒါပထမတစ်ပုတ်လည်းတော်တော်ဖြစ်နေပြီဆိုပြီးတော့ထွက်ခဲ့ဝင်တယ်အခုနောက်တစ်ပုတ်ပေါ့နော်သတင်းကျညာလေးတညာသတင်းကျမှာဒီလိုမျိုးဗာချင်းတွေလောက်ကြရင်ကောင်းမလဲအဲ့လိုမျိုးတိုင်မင်းနဲ့သတင်းကျတစင်းဆိုလူတွေကတိကြလိုက်တာနဲ့ဒါသတင်းကျညာလေးတညာဒါထိတ်ဆုံးအောင်သွားနေတဲ့ချင်းဆိုတော့အဲ့လိုတချင်းလေးကိုအလူငယ်ပိုက်ပြရတဲ့ပိုက်ပုံစံမျိုးနဲ့ပေါ့နော်ပြန်လောက်ကြမယ်ဆိုပြီးအဲ့လိုတိုင်မင်းနဲ့လုပ်ဖြစ်သွားတာပါဟုတ်ကျင်းရောဟုတ်ပါဟုတ်မရောလို့ဟုတ်ကာဗရာအနေနဲ့တော့မဟုတ်ဘူးเนาะတချို့ကတေချာလေးပြန်ဝယ်ပြီးတော့ဒီ new version အနေနဲ့ဆိုပြီးတော့အဲ့လိုမျိုးပြန်ပြီးတော့လှုပ်ဖြစ်သွားတာပေါ့เนาะနှစ်ယောက်စလုံးကလည်းဒီသချင်းလို့ကြိုက်ကြတယ်ပေါ့သတင်းကျစရာနဲ့လေဒီသချင်းကအမြဲနားရဲရောက်နေရဆိုတော့လေမိန်းကလေးနဲ့လေဒါက main ကလေးသချင်းလေးဖြစ်တယ် main ကလေးအဲ့လိုမျိုးနဲ့လည်းလိုက်တယ်ဆိုတော့အာအသက်ဆန်းလေးပြန်ပြီးတော့ဖြစ်သွားအောင်ဆိုပြီးတော့ညီမတို့ပြန်ပြီးတော့အဲ့လိုလေးလှုပ်ဖြစ်သွားတာပါဟုတ်ညားရဲဟုတ်တယ်ဟုတ်ဟာဘူးလားသူတို့ဆိုတာမဝိုင်းနေပေါ့နော်မဝိုင်းနေဆိုရယ်ပြောလို့ရှိမယ် user နာအဲ့အလေရရောတက်ပြီးတော့ enemy clan ရို့ဟုတ် enemy clan ရို့အဲပြီးတော့အဲ့အလေပဲပေါ့နော် channel ပြောရရောတက်ပြီးတော့ကြာမိယူပေါ့မမှတ်တရရှိရရောဆိုနေရမေးရအမတရဇာဇရင်ကျမှာဆိုလို့ရှိရင်ဒီသချင်းကမမှမဖြစ်ပဲလေဘယ်သွားသွားဒီသချင်းကအချိန်တိုင်းကြာနေတယ်ဆိုတော့ဒီသချင်းအရင်ကအရန်လဲကြိုက်တယ်ဆိုတော့အရန်ဘယ်ပဲလူငယ်ဘိုင်းပုံစံရအောင်မပြန်မျိုးပြောင်းချင်တဲ့စန္ဒာရှိနေတဲ့ဖြစ်တဲ့အတွက်ဒီသချင်းလေးကိုပဲရွေးပြီးပဲလုပ်ခဲ့ရပါဟုတ်အဟောင်းဒါမယူဇနာဆိုတာကကြတော့အရန်ကောင်းတယ်ကွဟိုဘာလို့သူ့ရဲ့ version ကိုတော့မိမာတော့မဟုတ်ဘူးပေါ့နော်မိလည်းမမိဘူးဒါပေမဲ့ဒီလိုဘယ်ပဲ version ပြောင်းထားရဆိုတော့ဒီခင်းနဲ့အညီလိုက်ပြီးပေါ့နော်အဲ့လိုမျိုးဒါမျိုးမျိုးဆိုဒါ hip hop rap byte တွေပါမယ်နောက်ပြီးလို့ရှိရင် trap ပေါ့နော် trap ပုံစံတွေပါမယ်အဲ့လိုမျိုးလည်းပြောင်းပြီးဖန်တီးထားတာပေါ့နော်ဟုတ်ဆိုတော့လူငယ်ကြီးကတော့ဒီသချင်းပေါ့ပြုံမဲမြူးမဲခုံမဲဆိုလို့ရှိရင်တော့ဒီသချင်းလေးကအဆင်ပြေပေါ့နော်ဟုတ်ဒါပေမဲ့မူရင်းကြိုက်တဲ့သူတွေကမူရင်းပဲပေါ့နော်ဟုတ်မူရင်းတော့မိမလည်းမဟုတ်ဘူးမိဖို့လည်းစိတ်ကြီးမရှိဘူးဟုတ်တော့လက်စွပ်ရင်းနဲ့အပိုင်းကြီးဟုတ်တော့ pressure တော့လည်းများတာပေါ့နော်ချင်းဟောင်းဆိုကြဲဟိုက pressure များတယ်လေဒါဒီမူရင်းအဆိုရှင်ကလည်းအရန်ပောက်ထားတဲ့ချင်းဆိုပို့ဆိုးတာပေါ့နော်အဲ့လိုမျိုးလေးဆိုတော့မတော်ကလည်းအကောင်းဆုံးလေးဖြစ်ချင်တယ်ပေါ့ဖြစ်ချင်တော့ပြီးတော့နောက်တစ်ခုကလည်း new version အနေနဲ့အစ်စ် version အတစ်ခုအနေနဲ့ကိုဖြစ်ချင်တာဆိုတော့အဲ့လိုမျိုးတခြားလေးပြန်ပြီးတော့အကုန်လုံးနဲ့တိုင်းနဲ့တကြမ်းသားလေးတွေသူတွေနဲ့လည်းအကုန်လုံးတိုင်မျိုးပြန်လို့ဖြစ်သွားတာဟုတ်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 မျိုးလေးခဏကြာပေါ့ကိုတီဟာနဲ့တီထားတာပါဟုတ်ကောင်းတီဟာဆိုတာtrap ပုံစံလေးတည်ထားเนาะ trap ပုံစံလေးတည်ထားတယ်ပြီးတော့ညီမတို့ rap လက်ထည့်ထားတယ်အာနှစ်ယောက်စလုံးမှန်တကယ်တော့နှစ်ယောက်စလုံးက melody သမားတွေ rap ဆိုဒါပေမဲ့ဆက်ဆန်းလေးဖြစ်သွားအောင်အဲ့လိုမျိုး k-pop လေးအဲ့လိုပုံစံမျိုးလေးလည်းလုပ်လို့ဖြစ်အောင်ပေါ့เนาะနည်းနည်းလေးအဲ့လိုလေးလုပ်ထားအောင်ပါဟုတ်အာမာရူဇာကတော့တချင်းမျိုးတွေကြိုက်တဲ့လူပေါ့တချင်းမျိုးတွေကြိုက်တဲ့လူဆိုဟုတ်အဲသဘောကျပါတယ်ဒါဟုတ်အဲ့လိုပြောညီမကျတော့တချင်းအမျိုးတိတ်ပြီးတော့မဆိုးဖြစ်ညီမကအဲ့လိုမျိုးဒီ pop အဲ့လိုမျိုးတချင်းလေးဆိုဖြစ်တာများတယ်ဆိုတော့လေဒီကိုအရန်ကျွမ်းကျင်တဲ့အရာတော့မဟုတ်ဘူးဒါပေမဲ့အရှိမတော်တော်ဖြစ်နေပြီဆိုတော့တချင်းလေးဆိုဘူးဟာအခန်းလေးရှိတော့တချင်းမှာ rap ကိုတော့အတက်နိုင်အောင်ကြိုးစားပြီးတော့ဆိုရတယ်ပေါ့နော်ဒါပေမဲ့ကိုကတော့ rap နေရာလေးတော့အားမရအောင်ဒါပေမဲ့ကျန်တဲ့နေရာလေးတွေအကုန်လုံးတော့ဟုတ်ကဲ့သဘောကျပါတယ်ဟုတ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 ်ဟ
အမပေါ့ဒါပေမဲ့ယူမကျအမကြီးလို့ပဲသူကအကုန်လုံးစီစဉ်ညွှန်ကြားစစ်စစ်သူကအရင်အတိအကျတည်တတ်တယ်ညီမတို့အဲ့လိုမျိုးမဟုတ်ဘူးသူသူစီစဉ်နိုင်အောင်ပဲလိုက်အဲ့လိုလေးပဲသွားလိုက်တာပေါ့နော်ချင်းလေးကကျတော့ဒါအော်တိုဘတ်တရက်နေ့ကထွက်ခဲ့ပြီးသွားတယ်ပေါ့ဟုတ်အခြားချင်းရွှန်းချင်းချင်းပဲထွက်တုံးနဲ့ရွှန်းနဲ့ကတော့နောက်နောက်နှစ်လောက်ပေါ့နော်ညီမတို့ဒီရှိမှာဒီညီမတို့တတိယအခွေရဲ့ချင်းနေတော့ရိုက်နေရိုက်ပြီးတော့ထွက်နေပြီးပြီပေါ့ချင်းနေလို့တော့ထွက်ခဲ့ပြီးပြီအခုနောက်တစ်ပုတ်လဲညီမဖန်သွားပြီးတော့ရိုက်ဖို့ရှိရပေါ့နော်ဟုတ်အဲ့ဒီပုတ်လေးထွက်လာလို့ရှိရင်အားပေးပါဦးလို့ပြောချင်ပါတယ်ဒီလေး new version လေးကိုလည်းဆက်ပြီးတော့အဲ့လိုနားမထောင်ရသေးတဲ့သူတွေလည်းနားထောင်ကြည့်ကြပါပေါ့နော်လို vibe လေးတစ်မျိုးနဲ့တစ်မျိုးနဲ့တော့မတူဘူးပေါ့အကုန်လုံးအမျိုးမျိုးခံစားလို့ရတာပေါ့အဲ့အဲ့ဒါလေးပြောချင်ပါတယ်အခုလိုမျိုးစိတ်ဝင်စားရတဲ့နားထောင်ပြီးတဲ့သူတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်